ဒီဇင်ဘာ14ရက်ဒီနေ့ဟာအကယ်ဒမီများရှင်ရအောင်ရဲ့အသက်50လေးနှစ်ဖြစ်မွေးနေ့ပဲဖြစ်ပါတယ်။မွေးနေ့အလူဖြစ်ရန်ကုန်မြို့ရှိတူဝနာရှိအရာဝတီစင်တာမှာချက်သိန်း200ကိုလူဒန်းခဲ့တယ်လို့သိရပါတယ်။သူ့မွေးနေ့အမတ်တရားအဖြစ်မိခင်ဖြစ်သူအတွက်ရွှေပတီစိတ်ပတီကိုကတော့ခဲ့ပြီးကိုဗစ်ကာကွယ်တိုက်ဖျက်ရေးအတွက်လည်းလူဒန်းခဲ့တာဖြစ်ပါတယ်။အကယ်ဒမီရန်အောင်ဟာလက်ရ
We left Yan Aung Pema Chitu Rio. Along Yakutu Lusule Mamazang, Along Gumia Bi Wizang Shan Anga Pio Zakibare.